ဒီ font လေးကကြည့်လို့မလှတော့ဒီကောင်ကျွန်တော်တို့တခြား font တစ်ခုတော့ပြောင်းကြည့်ရအောင်ဆိုတော့ open sun ဒါမှမဟုတ်ရင်letto ကမလှအောင်နော် roboto okay roboto ကမစိုးဘူး roboto ဆိုတော့ဒါမှမဟုတ်ရင်monstruct ဆိုတဲ့ font လေးရှိတယ်အဲ့ဒါပို့တာမယ် montsc ဒီကောင်းကိုစီမီဘူโอเคအဲ့တော့ကျွန်တော်တို့က01 120လောက်ထားကားတော့ကျွန်တော်ပြန်ပြောင်းလိုက်မယ်ဗျာအဖြူဆိုရင်ရောခဲဆိုရင်ကျွန်တော်ဒီပေါ်မှာတစ်ခုထပ်ထည့်လိုက်မယ် step 1 popping bow color okay we want 0 to 120 MONTRT MONTSC structs ကိုဒီကြောင်းကလည်း okay အပေါ်ကောင်လည်း copy ကူလိုက်အောင်ကျွန်တော်56နည်းနည်းလေးတိုးလိုက်မယ်45လောက်ထားမယ်ဒါကို copy ကူအောင်ကို okay နည်းနည်းလေးရွှေ့3 okay ရနော်အဲ့တော့ကျွန်တော်တို့ကဒီဘက်မှာကြည့်အောင်ခဏလေးစောင့်တစ်ခါလေးကျရင်တို့က loading နည်းနည်းလေးကြာတယ် online နေပုံတွေပါချိန်တိုင်းပို့ဆိုတယ်ပို့ကြာတယ် okay အဲ့တော့ကျွန်တော်ဒီမှာပုံလေးတစ်ပုံတော့ထည့်မယ်အဲ့တော့ရှာထားတဲ့ပုံလေးရှိတယ်အနီအောင်ထည့်မလားကျွန်တော်တို့ဘာအောင်ထည့်ဟိုအောင်ထည့်မှာ okay ဒါလေးပို့လာ SP တောင်းလိုက်မယ်sorry okay ဒါကိုကျွန်တော်တို့ဆွဲထည့်လိုက်မယ်ဒီကောင်းနည်းနည်းလေးပြင်ရမယ်ဒီလိုမျိုးဖြုတ်နောက်ကဖြုတ်ဒီ line နဲ့ line နဲ့ဖြုတ် okay ရပြီလောက်ဆို
ပေါ်လေးနဲ့သွားနေဆိုတော့အောက်ကနီးချဒါကိုပြန်ပြီးတော့sorry okay လောက်ရအောင်နော်ပြီးရင်အောက်မှာကျွန်တော်တို့ footer ဘာညာအတွက်ကတက်တက်ပေါ့နော်တခြား section ကိုထည့်ပေးလိုက်ပေါ့ကျွန်တော်နော်ပေးလိုက်ရင်အဲဆိုရင်ကျွန်တော်တို့ဒီအောက်ကောက်လာပြီokay အော်လေးချပေါ်လေးနဲ့ပြန်တယ် okay okay အဲ့တော့ကျွန်တော်တို့ကအခုဟိုလေးလုပ်ကြည့်မယ်ဟိုပေါ့interaction လေးပေါ့ကျွန်တော်ဒီပေါ် mouse hover လုပ်လိုက်တဲ့အချိန်ကြာရင်ဘယ်လိုပုံစံလေးဖြစ်လဲပေါ့နော်ဒါလေးခဏ hide ထားမယ် grip လေးခဏ hide ထားmouse hover လုပ်လိုက်တဲ့အခါကျရင်ဘယ်လိုဖြစ်သွားလဲဆိုတော့နော်အဲ့ဒါလေးကျွန်တော်တို့စမ်းကြည့်ကျွန်တော်ဒီပုံလေးစမ်းကြည့်နော်အဲ့တော့ကျွန်တော်ကဒါလေးကိုကျွန်တော် copy ပွားလိုက်မယ်ဒီဘက်ကို copy ပွားမယ်ဒီဘက်မှာကျွန်တော်ဆွဲမယ် mouse hover လုပ်သွားတယ်sorry ဒီမတိုင်မှာကျွန်တော်ဘာလုပ်အောင်လဲဆိုတော့အခုပုံစံတိုင်းကျွန်တော်ကြိုက်ပြီလားပေါ့နော်ဒီပုံစံတိုင်းကျွန်တော်ကြိုက်ပြီလားကြိုက်ပြီဆိုရင်ကျွန်တော်တို့ဟိုလေးလုပ်မယ်ပေါ့နောက်တစ်ခုဆက်သွားမယ်ပေါ့နော်လောဆယ်ကကျွန်တော်တို့နည်းနည်းပြင်စရာလေးပါလေးရှိတာတစ်ချက်ကြည့်မယ် okay okay တရားတော့ဒီကောင်မှာကျွန်တော်တို့effect လေးတစ်ခုတော့ထည့်ရင်ကောင်းမှာဒါရနည်းနည်းဟိုဖြစ်နေတယ်လို့ပဲသေးနေတယ်လို့ခံစားရတယ်အောက်ကိုနည်းနည်းလေးချလိုက်နည်းနည်းလေးကြွကြွရွဖြစ်သွားပါတော့ဒါလေးကြွကြွရွဖြစ်သွားထားပြီးအဲ့လိုနည်းနည်းကြည့်အဲ့ဒါကျွန်တော်တို့ကဘာပြန်လုပ်အောင်လဲဆိုတော့ grid ပြန်ဖော်မှရokay ဒီကောင်ပြဿနာတော့မရှိဘူး grid ထဲမှာမဝင်တဲ့ပြဿနာတော့မရှိဘူးအဆင်ပြေပေါ့နော်အဲ့ဒီတော့ဒီကောင်ကဒီတော့ပြင်ဒီလာokay ဒါဆိုရင်ရမယ်နော်ရမယ် okay ဒါဟို project ပေါ်တာမဟုတ်တဲ့ခါကြတော့ကျွန်တော်တို့ကဟို perfect ကြီးတော့ဖြစ်မှာမဟုတ်ဘူးအကြံပေါ့နော်ကျွန်တော်တို့ဒီ Figma ကိုဘယ်လိုသုံးလဲဆိုတဲ့ဥစ္စာမျိုးကျွန်တော်ပြထားတာပေါ့ okay okay ဖုန်းကိုကျွန်တော်တို့တစ်ခါအရောင်ပြောင်းကြည့်လိုက်မယ်နော်ဒါရကျွန်တော်တို့နောက်တစ် page မှာတွားခင်အကုန်လုံးပြန်ပြီးတော့လုပ်တင်တဲ့ဥစ္စာတွေပေါ့နော် logo okay ရတယ် order
hot id ဒီတော့ဒါလေးပဲကျွန်တော်ထည့်လိုက်ပို့လား3တော့ပဲထားမယ်ဝက်က150စံတာထားတာတူပဲပေါ့copy ကိုနဲ့လာပါနည်းအောက်ထချအောင်နော်120နော်နေရာတော့ထားကြည့်โอเคတော့โอเคနော်ဒီကောင်ကအရန်ထင်းနေလို့ထင်တယ်ဆိုရင်ကျွန်တော်တို့ကလိုလုပ်လို့ရတယ်3ကိုcolumn opacity 45โอเคတော့ရအောင်နော်โอเคလောက်တော့ရမှာပါနော်ကျွန်တော်ကြည့်တော့လောက်လို့ရမယ်ရသွားပြီဆိုရင်ကျွန်တော်တို့ကခုနလိုမျိုး effect လေးတစ်ခုထည့်မယ်နော်ဟောjubilee တော့ပါနော်အဲ့ဒါဒီကောင်ကိုကျွန်တော်က order လေးဖြည့်ပြီးတော့ဒီဘက်ကိုဆွဲပြီးတော့ copy ကူးလိုက်ကျွန်တော်အခုလုပ်မှာကဒီပေါ့နော် hover လုပ်လိုက်တဲ့အခါကျရင်ဒီကောင်ရဲ့ effect တစ်ခုထည့်တယ်ကျွန်တော်က okay ဒီကောင်ကို select ပြီးသူ့အောက်မှာကျွန်တော်တို့ကဟိုလောက်သွားတဲ့ effect လေးကျွန်တော်ထည့်တယ်ဝိုင်းလေးပေါ့နော်ဒီလိုလေး okay ဒီလိုမျိုးအဲ့ကောင်က okay လာသူ့ color ကျွန်တော်ဒီဟိုရောင်မယ်ဟိုရောင်ဒီကောင်လေးချက်ဖွင့်တာoption ဒီကောင်ကြည့်လို့မရဘူးโอเคရမယ်နော်ဒီလိုမျိုးပေါ့နော်ဟာဘာလို့လိုက်ရင်နောက်ကဒီကောင်လေးလင်းလာโอเคလင်းလာမယ်ပြီးရင်ဘာဖြစ်မလဲဆိုတော့ဒီကောင်က shadow လေးထည့်မယ် Figma draw shadow လေးထည့်မယ် draw shadow ထည့်မယ်သူ့ဘယ်လိုပြင်လို့ရအောင်ဒီကောင်မှာโอเคဟုတ်opacity တယ်ဒီကောင်ကပေါင်းတာ0 and black ကောဖြူဆိုရင်အမေလာနော် shadow ထည့်နေမှာလာအဲကြောင့် shadow မထည့်တော့အဲကျွန်တော်ချိန်မယ်ဘယ်လိုချိန်လဲဆိုတော့ဒီကောင်ဒီမှာ design ရဲ့ prototype ရရှိရ prototype ကိုတွားလိုက်အဲဒါဆိုကျွန်တော်ချိတ်ချင်တဲ့ဥစ္စာ hover လုပ်ချင်တဲ့ကောင်ကို click ပြီးသူပေးနာ plus sign လေးကြီးအဲ့ဒါလေးဖိပြီးတော့ဆွဲလိုက်ဒီဘက်အဲ့ဒီမှာတွားလိုက်မယ်သူကဘာလို့မှလဲတဲ့ click ကျွန်တော် click သွားမှာနော် click သွားမှာပြီးရင်ဒီမှာsmartဘာလို့မှလဲဆိုတာရှိတယ်သူက click ပါမယ်ရိုးရိုးတွားခြင်းလဲဆိုရင် instant develop move in move out အဲ့ဒီမှာအများကြီးရှိတယ်ကျွန်တော်အခုက animation လေးထည့်ချင်တာတွေ့တယ် smart animation ဆိုတဲ့ဥစ္စာလေးထည့်ထားမယ်နော် e-shot လေးထည့်ထားမယ်ပြီးရင်ကျွန်တော်အဲ့ဒါကိုကျွန်တော် run ကြည့်မယ်
သူက click လုပ်လိုက်မှာကျွန်တော် sorry ကျွန်တော်မှားနေမှာခဏလေးဘာလဲဘယ်လို line နေအများကြီးဖြစ်နေ okay ဒါကနေဒီဘက်ရောက်သွားမယ်အဲ့ဒီ click ကိုကျွန်တော်ဟိုမှာ click မဟုတ် hover လုပ်မှာနော် hover mouse hover လုပ်ရတဲ့အချိန်ကြရင် mouse hovering point hovering နော် hovering လုပ်ရတဲ့အခါကျရင် animation နောက်က animation လေးပေါ်လာကျွန်တော်ဒီချက်စမ်းကြည့်အောင် okay ရနော် hover လုပ်တယ်ပေါ်လာ hover လုပ်တယ်ပေါ်လာ hover လုပ်တယ်ပေါ်လာ okay အဲ့မှာကျွန်တော်တို့ဘာပြန်လို့ရလဲဆိုတော့ထပ်လို့ရင်တော့လုပ်လို့ရတာရှိတယ်click လုပ်လိုက်ရင်ကျွန်တော်ဘာလုပ်မလဲ pop up တက်မလားတခြား page သွား i page ကိုပဲသွားမလားပေါ့နော်အဲ့ဒါလေးကျွန်တော်လုပ်ကြည့်အောင်